ฮัลโหลอารมณ์มีกันแล้ววะจะทำเรื่องยังมาคุยอ่ะทำไมเป็นอย่างนี้มีกันเป็นจุดตัวได้ไปนะแกจะทำเรื่องจริงจริงโอเคที่คุณจะไม่ทำเพื่อแม่นะสุนทรจิตเลยเอาเนาะตัวก็แบบโอเคนะทำเรื่องดีบ่เนาะไฮเนี่ยดีเอสเอสดูเนี่ยบางคนเนี่ยไฮกรีนบ่เนาะไอออเรนจ์ที่มาเนี่ยแกจะทำเรื่องตัวไฮเนี่ยเขาเรียก G F R เลยเขาเรียกยูนิเวอร์สบ่เนาะยูนิเวอร์สมัสยูสิกรูปอะไรบางคนอะบ่เนาะไอเขาเรียกโอเคมาแกจะทำเรื่องจริงจังเอาเนาะตัวก็แบบดูวิชาลอยอย่างนั้นเช่นแกกรุ๊ปบ่เนาะกลุ่มแบบแกกรุ๊ปออเรนจ์ตัวจำบ่เนาะแกเมคลิตเนี่ยมาชาลอยอย่างนั้นบ่เนาะชาลอยอย่างแม่อะไรก็เทสโปกาเรอพรูจูตาบ่เนาะชาลอยอย่างแม่ชาลอยอย่างนั้นเด็กก็25ก็นี่พี่ก็19นี่เดี๋ยวมีพาเรเมคลิตอย่างนั้นบ่เนาะมีรู้เช่นออเรนจ์ก็แบทมาซุ้มมาเลยဆိုတော့ရှင်ဒီ1330บ่เนาะ1330มาပြီးတပါလိမ့်မယ်เนาะကျွန်တော်အင်းလေးတွေပြထားပါတယ်เนาะရှောင်းမရှင်က14 October 30 October ဒီပေါ့เนาะ25နေ19နေဒီမေခလေးရှောင်းအောင်မေပိုကာရက်တက်ပရိုဂျက်တင်ရတခုပြန်လည်ရမယ်တက်ပုံတပုံလုံးမဖောင်းအပဘော်ဒီရှောင်းပေါ့เนาะပြီးလို့ရှင် one video ပေါ့เนาะ sub introduction video sub introduction video ရဲ့အပဘော်ကာရက်တက်ပေါ့เนาะအဲ့ဒါနှစ်ခုတွေ့ပြရမယ်2မိနစ်တွေနှစ်ခုတွေ့ရမယ်ပေါ့เนาะ video တစ်ခုတည်းကို sub introduction ပါရမယ်ဘိုကယ်ကိုပြန်မဲ့ဖြတ်ကိုပြန်မဲ့အရာတစ်ခုလည်းပါပေါ့เนาะအလုံးပေါင်း2မိနစ်မိထားမယ်ဒါပေမဲ့လို့ရှောင်းအောင်လို့ဆိုရှင်ဒီမှာတော့ the high oration ကနေမျိုး link ချပေးထားရပေါ့เนาะပြီးတော့ကျွန်တော်ကနေမျိုးကျွန်တော် link ချပေးထားရပေါ့เนาะအဲ့ဒါကိုရှောင်းပါမယ်အာကျွန်တော်ဒီခါနဲ့ပေါ့เนาะဖောင်ကိုဘယ်လိုဖြစ်ရမလဲဆိုတာကဒီခါနဲ့ပြပေးပါမယ်အာတခုတော့ဆိုချင်ပါတယ်ခင်ဗျာကျွန်တော်တို့ page messenger မှာ reply ပြန်နေမှာအောင်ပေါ့เนาะဘာကျလဲဆိုလို့ရှိရင်ကျွန်တော်တို့အာဒီဘက်မှာအလုပ်တွေဒါရှုပ်နေလို့ကျွန်တော်တို့ reply ပြန်ပေးပါအောင်ခင်ဗျာအာဒီရေးလေးကတင်းတဲ့ကြိုးရှိမှဆိုလို့ရှိရင် like and subscribe တက်ဖို့အစစ်ကြမှာခဲ့တာဆိုလို့ရှိရင်ဖောက်ပြေလေးကိုကြည့်ကြမယ်ပေါ့နော်ကျွန်တော်ချပေးကြလေးနိုင်ဝင်လိုက်ပေါ့နော်ဝင်ပြီးတဲ့ခါမှဒီမှာဖြစ်ရမယ်ပေါ့နော်အီးမေးလ်နေရာမှာကိုယ့်ရဲ့ကိုရှောက်မဲ့သူရဲ့အီးမေးလ်ပေးရမယ်ရှောက်မဲ့သူရဲ့အီးမေးလ်ပေါ့နော်ရေးရေးပြီးလို့ရှိရင်ဒီအီးလို့နာမည်ပေါ့နော်အီးမှာကျတော့ကိုယ့်ရဲ့နာမည်ပေါ့နော်ကိုယ်ကိုပြင်မဲ့နာမည်ပေါ့နော်အပြီးလို့ရှိရင်ဒီမွေးတက်ကတဲ့ပေါ့နော်မွေးတက်ကတဲ့ကိုဖြစ်လိုက်ပေါ့နော်ဖြစ်ပြီးလို့ရှိရင်ဆဲဖုန်းနံပါတ်ထည့်ပေးရမယ်ဖုန်းနံပါတ်ထည့်ခံမှာအပေါင်းခံပေးရပေါ့နော်အပေါင်း95ပြီးလို့ရှိရင်ကိုယ့်ရဲ့ဖုန်းနံပါတ်ချလုံးပေါ့နော်ကိုယ့်ရဲ့ဖုန်းနံပါတ်ကကိုလုံးထည့်ပေးလိုက်ပါဟိုအဲထည့်ပေးလိုက်ပါထည့်ပေးပြီးလို့ရှိရင်ကိုကြော့ပေါ့နော်နိုင်ငံကကျတော့ကိုမြန်မာသူမြန်မာပေါ့နော်မြန်မာ country သူမြန်မာ country ပြီးလို့ရှိရင်အာ country you live နော်အခုနေတဲ့နေရာပေါ့နော်ကိုကကိုရီးယားမှာပေါ့လို့ရှိရင်အခုနေတဲ့နိုင်ငံရဲ့နေရာကိုအတိအကျရေးပြလိုက်ပါဒါပေမဲ့ကျွန်တော်မင်္ဂလာတောင်မှာနေတဲ့မင်္ဂလာတောင်ပေါ့နော်မင်္ဂလာတောင် township ပေါ့နော်ရန်ကုန်မြန်မာပေါ့နော်ရန်ကုန်မြန်မာပေါ့နော်အဲ့မှာပြလို့ရှိရင်ဒီခီးနဲ့မမှုခီးပေါ့နော်ခီးကတော့ကျွန်တော်အကိုရဲ့လေးချိန်ပေါ့နော်ကျွန်တော်ကရက်ကကျတော့154စင်တီမီတာနဲ့ပြီးတော့အဝိတ်ကကျတော့50 kg ပေါ့နော်ရှိပါတယ်ပြလို့ရှိရင်ကိုယ်ကျင်းရဲ့ဖိုကယ်ပေါ့နော်အွန်ရှစ်ပညာပေါ့နော်ကိုယ်ကျင်းရဲ့ဟာကိုယ်ကဖိုကယ်ဆိုဖိုကယ်ပေါ့နော်ကျွန်တော်ဖိုကယ်ရွေးပြလိုက်ပါမယ်ပြလို့ရှိရင်ကိုယ့်ရဲ့ဒီဆိုင်တွေပုံတက်ပုံတော်ပုံပေါ့နော်အာမျက်အရှင်းရနေရထားတဲ့ခဏကပုံပိုင်းရှင်းရထားတဲ့ပုံတော်ပုံလုပ်ပါမယ်အာ sorry ပါတော့ကျွန်တော်ဒီနေ့တော့နာနေလို့ကျွန်တော်အတန်နေဝါးနေရပေါ့နော်အခွင့်လို့ပြောပြချင်ပါတယ်တော်တာအကင်နေရပေါ့နော်ဖိုင်နဲ့တပုံတပုံယူလိုက်ပါယူပြီးတဲ့ခါမှာအာကိုယ့်ရဲ့တပုံဖိုင်ပေါ့နော်အဲ့ပုံကိုအာထည့်လိုက်ပေါ့ထည့်လိုက်ပေါ့နော်အာထည့်ပြတဲ့ခါမှာ save လုပ်လိုက်ပါမယ်နော်ခဏဆောင်ပါအောင်နော်ရပြီးတဲ့ခါမှာပုံဖိုင်ပေါ့နော်အဲ့ကိုယ့်ရဲ့ဗီဒီယိုဖိုင်နံပါတ်ရှိတဲ့ဗီဒီယိုဖိုင်ထည့်ပေးရမယ်ကိုပြန်တဲ့ပေါ့နော်အဲ့နံပါတ်ရှိတဲ့ဗီဒီယိုဖိုင်က sub introduction နဲ့ပါရမယ်ကိုပြမဲ့ vocal ရလာတက်လာ producer လာပေါ့နော်အဲ့ဒါပြန်ပါမယ်အားလုံးပေါင်းနှစ်ခုကို2မိနစ်တွေမှာရိုက်ပြမယ်တစ်ခုကို2မိနစ်ပြန်ပြမယ်ပေါ့နော်အာယူနေပေါ့နော်ယူပြီးတဲ့ခါမှာကိုယ့်ဖိုင်နဲ့အတိုင်းမှာယူလိုက်ပေါ့နော်ကျွန်တော်ကတော့ဒီနမူနာပဲပြလိုက်တော့မယ်ပေါ့နော်အဲ့ဒါကြားရပေါ့နော်ရပြီးတဲ့ခါမှာဒီနေ့မြေခဏလေးဆောင်ပေါ့နော်ကျွန်တော်ဆွဲနေပါရပြီးတဲ့ခါမှာဒီ subic ကိုနေလို့ရှိရင်ဒီ subic ကိုနေလို့ရှိရင်အာဒီပေါ့နော် hype နဲ့ green gfm ရဲ့ပေါင်းခေါ်တဲ့ဒီ accessory တွေ၃ခုပေါင်းခေါ်တဲ့ universal music ပေါ့နော်အဲ့ group နဲ့ပေါင်းခေါ်တဲ့ဒီ operation ကိုရှင်းပြပြဖြစ်ပါလိမ့်မယ်နော်သူက amazon တွေကို2023မှာတဖြစ်ပြပါလိမ့်မယ်နော် global girl option မှာခက်ဒါဆိုလို့ရှိရင်ကျွန်တော်ရဲ့ video file လေးကအကျိုးရှိမဲ့သလိုရှိရင် like and subscribe button ကိုပြောချင်ပါခင်ဗျအားလုံးကျေးဇူးတင်ပါတယ်ကမ္ဘာစာမင်းသားနေဒီဘိုင်